Mangala Tumari, dreambymayကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တော့မိကို Logitech Myanmar ကနေလက်ဆောင်ပေးပို့လာတဲ့ box လေးကိုအတူတူ ASMR ပုံစံမျိုးလေးနဲ့ unbox လုပ်ကြည့်ကြမယ်နော် Logitech ကတော့မေရင်ကလေးကကြိုက်ပူပြီးသားသုံးပူပြီးသား brand တစ်ခုပဲဖြစ်ပါတယ်ဒီနေ့မိကိုပေးပို့လာလေးတွေကတော့ Logitech Multi Device K480 keyboard လေးရဲ့M350 Pebble mouse လေးနဲ့ Logitech brand t-shirt လေးရဲ့ဖြစ်ပါတယ်ဆိုတော့ဒီနေ့မေတို့ဒီ keyboard နဲ့ mouse လေးကို unbox လုပ်မယ်ပြီးတော့စမ်းသုံးကြည့်ကြမယ်နော်ဒီ K480 keyboard လေးကအယောင်2ယောင်လာပါတယ်အနက်လေးရဲ့ဖြူလေးရဲ့ပေါ့ဒီနေ့မေကတော့ဖြူလေးပေါ့နော်box ထဲမှာတော့ keyboard ရဲ့ instruction စာရွက်လေးရဲ့ဒါပဲပါတယ်သူကအခုလိုမျိုး tablet stand လေးလည်းပါပြီးသားမို့လို့တော်တော်ကိုအဆင်ပြေပါတယ် mouse လေးကိုစဖောက်ကြည့်မယ် Logitech ကအခုဆိုရင်မြန်မာနိုင်ငံမှာ official distributor အနေနဲ့ Logitech Myanmar company ကိုပေးထားပြီးဖြစ်တဲ့အတွက်ကြောင့်ဒီလိုကပြည်တွင်းမှာနေမဲ့ဒီ Logitech product တွေကို official 1 year warranty နဲ့အလွယ်တကူအဆင်ပြေပြေဝယ်ယူရရှိနိုင်ပြီပဲဖြစ်ပါတယ်။မိရဲ့ဒီနေ့ mouse လေးကတော့ pastel pink color လေးပေါ့။အထက်မှာ mouse လေးရဲ့ instruction စာရွက်လေးရဲ့ပါပါတယ်။ mouse လေးကတော့လုံးဝမိကြိုက်တဲ့ color လေးပေါ့နော် pink ကိုမှ pastel pink လေးဆိုတော့အရင်ကိုလာပါတယ်mouse လေးထဲမှာတော့မိတို့ AA battery လေးတစ်လုံးရဲ့ nano receiver လေးရဲ့ပါပါတယ်မိတို့ဒီ bluetooth မရှိတဲ့ device တွေဒါမှမဟုတ် bluetooth နဲ့မသုံးချင်တဲ့အခါမျိုးတွေမှာဒီ nano receiver လေးကို USB ပေါက်မှာထိုးပြီးတော့လည်းအသုံးပြုလို့ရမှာပဲဖြစ်ပါတယ်လက်ဆောင်နေနေရတယ်လုံးဝမဆူညံဘူးလုံးဝညင်ညင်တတာလေးပဲဆိုတော့မေးရန်သဘောကျပါတယ် keyboard ရဲ့ size လေးကလည်းတည်သွားတည်လာလို့အဆင်ပြေတဲ့ size လေးပဲဖြစ်ပါတယ် keyboard လေးထဲမှာလည်းbattery နှလုံးပါပြီးသားပဲဖြစ်ပါတယ်ပြီးတော့ဒီဘက်ကတော့ clock လေးပေါ့နော် on off clock လေးပါ keyboard ရဲ့အပေါ်နာလေးမှာလည်းချိတ်ဆက်ပုံချိတ်ဆက်နည်း instruction တွေကိုပြထားပေးတာရှိပါတယ်ဆိုတော့မေတို့အခု iPad နဲ့အရင်ဆုံးချိတ်ပြီးတော့သုံးကြည့်ကြမယ်အရင်ဆုံး iPad မှာ Bluetooth ကိုဖွင့်ပြီးတော့ mouse လေးမှာလည်း switch on လုပ်လိုက်မယ်ပြီးရင် Logitech Pebble လို့ iPad မှာပေါ်လာရင် pair လုပ်လိုက်ရင်ရပြီပေါ့နော်ဒီပုတ်လေးကလည်းအဲ့လိုပါပဲဒီဘက်တောင်ဆုံးက clock လေးကို3 seconds လောက်ဖိထားလိုက်ပြီးသူက searchable ဖြစ်နေပြီเนาะအမှပေါ်လာရင်clip ပြီးတော့ connect လုပ်လိုက်ရင်ချိတ်ဆက်တော့ပါပြီtyping လောက်ရတာအရင်ကို satisfying ဖြစ်ပါတယ်ကျွန်တော်တို့လည်းtyping ASMR လေးနဲ့ထောက်ကြည့်ပေါ့နော်mouse လေးကလည်းသုံးရတာအရင် smooth ဖြစ်ပါတယ် scroll down လုပ်တာတွေပါတယ်လည်း draw လေးအဆင်ပြေပါတယ်မိအနေနဲ့ပြောရရင်တော့ဒီ K480 keyboard လေးရဲ့ M350 mouse လေးရဲ့အတွဲဆက်လေးကတော့ဒီ iPad တို့ tablet တို့သုံးပြီးတော့အလုပ်လုပ်ရတဲ့သူတွေကြောင်းတက်ရတဲ့သူတွေအတွက်ကိုတော်တော်လေးအဆင်ပြေတယ်လို့တော့ထင်ပါတယ်keyboard မှာပါတယ်ဒီ Stanley အနေနဲ့လည်း orientation နှမျိုးလုံးကိုအသုံးပြုလို့ရတာမို့လို့တော်တော်လေးကို
အဆင်ပြေပါတယ်မေတို့ဒီ tablet ကိုပဲအသုံးပြုပြီးတော့ online class တွေတက်ရတာမျိုးကျောင်းတက်နေရတာမျိုးtablet ကိုပဲဒီကွန်ပျူတာတစ်ခုလိုအသုံးပြုနေရတဲ့သူတွေအတွက်ကတော့ဒီ keyboard လေးကတော်တော်ကိုအဆင်ပြေပါတယ်မေ recommend ပေးပါတယ်ပုတ်လေးက multi device ဖြစ်တာမို့ device 3ခုအထိသုံးလို့ရတယ်ပေါ့နော်ဆိုတော့မေခုဒီမှာဖုန်းနဲ့လည်းထပ်ချိတ်ပြီးတော့သုံးကြည့်မယ် device တစ်ခုနဲ့တစ်ခုပြောင်းဖို့ကလည်းအလွယ်တကူပဲဒီဘက်ဘက်ထောင်းမှာရှိတဲ့ဒီအဝိုင်းလေးကိုလှည့်ပြီးတော့ပြောင်းလို့ရတယ်ပေါ့နော်ဖုန်းမှာလည်းမေတို့ခုန iPad ချိတ်တယ်လို့ပဲဒီညာဘက်တောက်ဆုံးက clock လေးကို3 seconds ဖိပြီးတော့ search ပဲဖြစ်ရင် connect လုပ်လိုက်ရပြီပေါ့နော်ခုမေဖုန်းကနေပြီးတော့ iPad ကိုပြန်ပြောင်းလုပ်မယ်ချိတ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဒီအဝိုင်းလေးကိုပဲထည့်ပြီးတော့လက်တကူပြန်ပြောင်းသုံးရမှာပဲမေတို့ဒီမှာ step by step instruction လေးနဲ့ပါပြီးသားမို့မချိတ်တက်မှလည်းစိတ်ပူကြရမလို့ပေါ့ပြီးတော့ဒီ keyboard လေးက iOS တို့ macOS တို့မှာမဟုတ်ဘူး Android တို့ Windows တို့ Chrome OS တို့မှာပါအသုံးပြုလို့ရမှာပဲဖြစ်ပါတယ်။မေဒီမှာသုံးသလိုပေါ့နော် tablet stand နေရာလေးကို pencil holder အဖြစ်လဲသုံးရပါသေးတယ်။ခုတော့မေတို့ keyboard လေးကို sticker လေးတွေကပ်ပြီးတော့ customize လုပ်ကြမယ်။ဖြူလေးဆိုရင်တော့အခုလိုမျိုးစတစ်ကာလေးတွေကပ်ပြီးတော့လလလေးဖြစ်အောင်ကိုယ့်ကိုကြိုက်သလိုလှဆင်လို့ရတာမို့နေရာစင်ပြရပေါ့နော်device က3ခုအထိသုံးလို့ရတာမလို့မေခုmagnet နဲ့ထပ်ချိတ်ကြည့်မယ်ပေါ့နော်မေတို့အခုလိုမျိုး device 3ခုအထိကို keyboard တစ်ခုထဲနဲ့ချိတ်ဆက်ပြီးတော့တစ်ခုနဲ့တစ်ခုပြောင်းရမှာလည်းအလွယ်တကူပြောင်းပြီးတော့သုံးပြုလို့ရတဲ့အတွက်ကြောင့် multitasking လုပ်ရတာမျိုးဒီ device တွေအများကြီးနဲ့ပေါ့နော်အလုပ်လုပ်ရတာမျိုးဆိုတဲ့သူတွေအတွက်တော်တော်လေးအဆင်ပြေပါတယ် keyboard တွေအများကြီးလိုဝဲစရာမလိုတစ်ခုထဲနဲ့တော့ multi device တော့တော်တော်လေးကိုအဆင်ပြေပါတယ်ဆိုတော့မေကတော့ဒီ K480 keyboard လေးရဲ့ M350 Max လေးရဲ့ကိုအရင်ပဲပေါ်ကြပါတယ်ဒီနေ့ဗီဒီယိုလေးအတွက် sponsor ပေးတဲ့ Logitech နဲ့ K480 Myanmar company ကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ဆိုတော့ဒီနေ့အတွက်မေရဲ့ unboxing ဗီဒီယိုလေးကတော့ဒီတင်ပြီးပေါ့နော်ဒီမှာတော့လည်း channel တက်မယ်လို့ပြောလိုက်ပါတယ်နောက်ဗီဒီယိုလေးမှာပြန်တွေ့ကြမယ်နော်